2023年1月25日，由中国人民解放军中央军委办公厅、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 中央
ဒီနေ့အတင်ဝေရောက်ရှင်ပြိုင်နိုင်ရန်နှင့်အောင်မြင်မှုရရှိရန်ရည်ရွယ်ကျင်းပခြင်းဖြစ်ကြောင်းကရင်ပြည်နယ်ပိုက်ချော်ချင်းပြိုင်ပွဲသို့ကရင်ပြည်နယ်အတင်ဝေရောက်ရှင်ပြိုင်နိုင်ရန်နှင့်အောင်မြင်မှုရရှိရန်ရည်ရွယ်ကျင်းပခြင်းဖြစ်ကြောင်းကရင်ပြည်နယ်ပိုက်ချော်ချင်းအတင်အနေဖြင့်အောင်မြင်မှုအစဉ်လာကောင်းများရှိခဲ့ပြီးယခင်ရရှိထားတဲ့အောင်မြင်မှုကိုပြန်လည်ရရှိရန်အတွက်မဆု
ပြန်လည်ထွက်ခွာခဲ့ကြပြီးအဖွင့်ပွဲစဉ်အဖြစ်ဖမ်းမျိုးနယ်အမျိုးသားပိုက်ချော်ခြင်းအသင်းနယ်ကြာရင်စိတ်ကြီးအမျိုးသားပိုက်ချော်ခြင်းအသင်းနယ်လှိုင်းပွဲမျိုးနယ်အမျိုးသမီးပိုက်ချော်ခြင်းအသင်းတို့ရှင်ပြန်ကစားမှုကိုပြည်နယ်ဝန်ကြီးချုပ်ပြည်နယ်တရားထုတ်တော်တရားသူကြီးချုပ်ဒေါက်ခင်ဆွေထွန်းပြည်နယ်အစိုးရဖွဲ့ဝင်များပြည်နယ်အဆင့်ဌာနဆိုင်ရာအကြီးအကဲများနဲ့အာကစားဝါ